ပြောတော့လာပြီကြောတည့်ရနေပဲကိုတိုင်ပဲကိုမျိုးဥဒ္ဒမျိုးတင်ဆံမြေမြေကြောင်းနဲ့အတွင်း၌တတိပဒံအလုပ်ဉာဏ်ကြိုးကိုအားထုတ်ကနေကြကုန်သောဉာဏ်တမဏိယောဂီသူတော်စင်တို့ဤတိလကုံတမာတိကုံပညာကုံတို့ကိုအာယုံပြု၏အာယုံဆုံးအလှူရှင် ဖရာတဆောင်ကြောင်းတရကကိုမိုးအောင်အာဇီစုပြီးတော့ယောဂီမဝင်းဝင်းမော်နဲ့တာသမီတစုကောင်းမှုပကောမျိုးနေဆုံးအလှူရှင်ကတော့ဥက္ကညွတ်တော်ဆန်းတာသမီမြေတစုကောင်းမှုပကောမျိုးဒီကဲမဟုတ်လူရှင်ကတော့ဥဆောင်ဝင်းတော်ဧတံမိသားစုပကောမျိုးကနေပြီးတော့ဒီနေ့ဆက်ကလှူဒန်းအပ်သည့်ဆွမ်းအနုမောဒနာဤသက်ချသမသဘင်ပွဲစေနောကနေကြကုန်သော မြေကောင်းသားမြေကောင်းသမီးပေါင်းသူတော်ကောင်းတို့အာဓမ္မဌာနအမတဌာနအနေအချင်းပေးလှူခေါ်ကြအပ်သည်အံဘပစ္စဝတ္ထုတရားဒေသနာအံဘပစ္စဝတ္ထုတရားဒေသနာတို့ကိုမြန်မာနာမည်လေးများပြုပြီးတော့ပေးထားတဲ့တရားကောင်းစင်ကအကောင်းစာဌာနပြုလုပ်ကြတဲ့ အကောင်းစာဌာနပြုလို့ကြပါတရားတယ်အကောင်းစာဌာနပြုလို့ကြလို့အမိပေးထားတဲ့အံပပစ္စဝတ္ထုတရားဒေသနာမောဇာနေမိမနာဇာတိမိမာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်တပည့်ညုခရရှင်ကိုရောမြတ်ကြီးကိုရတေသောလက်ကိုချီးမိုးရှိခိုးရဓမ္မနေဝင်စတင်ဖွညာရအောင် အလုံးမရင်းသာပေါင်းသူတော်ကောင်းတို့ကလည်းအုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရင်ကဓမ္မဒနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားချီးကျူးကိုရောပူဇော်အပ်တဲ့နာမည်ကာရဘုရားရှင်ခိုးရှင်ဘုရားရှင်ကိုပူဇော်၍ဓမ္မနေဝင်စတင်ဖွညာရအောင်ဇယောဟိဗုဒ္ဓသာတိရိမတော်အယံမာရသသပါပိမတော်ပရာဇယော ဩဃောတယံဗောဓိမန္တိပမောဓိတာသယံတရနာဂကနာမေတိနောဇယောဟိမုဒ္ဒနာတိရိမတောအယံမာတသသပါပိမတောပရာဇယောဩဃောတယံဗောဓိမန္တိပမောဓိတာသယံတရနာဂကနာမေတိနောအယံ အတ္တမရှိကဲမပြည့်တဲ့သရှိကဲတွင်အိမေပင်နှင့်ကောင်းဉာဏ်ရည်ကျူးဤအောင်မြင်မှုအထူးဒီကနေဒီမတော်သက္ကဝလာဤလောကဝင်ရှိသမျှဩကုံကောင်းသိန်းကုံတို့နိုင်ပုံရှင်သေးမတူမီသာကြံ့တရတော်ပေါင်းစုအောင်ကိန်းပြောရာဖြစ်တော်မူသောဗုဒ္ဓသာဟာ၏ သစ္စာဉာဏ်ရဟူသမျှကိုမြူရမကြံတမင်းများဖြင့်အမှန်သိမြင်ဘုရားရှင်ကိုရောမြတ်ကြီးဤသာလျင်ဇေယောဘုလူမင်းနာမင်းပြမမင်းတို့ကောင်းကင်ချိတ်ညာအောင်ဝဲတော်ခံယူခြင်းပေတည်ပါမိမတော်ရုပ်တမင်းဖြင့်ပညာကင်း၍အန္တာစင်စေဧကံဖြစ်သော မရသာသံဗောဓိမဂိုင်ပလင်မြတ်ကိုသိမ့်ပိုင်ယူသည်စေကြီးချီ၍ရှင်ဒီငိန်ညောင်းမြေပြင်စောင်းမြချိန်မောင်းတိုက်ခိုင်းလာသောမန္တသာဤကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်တော့ပြန့်ကြုံရစမြုပ်ကိုမတုံနိုင်မဲဘုံမုံလဲ၍ စေပွဲရှုံနေခြင်းပါပေသည်ဣတိဣမောတရထောမနံမင်းကိုအောင်မြင်သည်နေ၌ဗောဓိမန္တေတပ္ပဉ္ဉံယင်တံတိယအပရာဇိတာဌာနအောင်ခံပလင်နာ၌ပမောဒိတံနှင့်တဲ့အာယံရှင်လောင်းဝမ်းမြောက်ကြကုန်သောနာဂာနန္ဒကံပေါင်းတို့သည် မင်းဒီနောဒီလင်ခန္ဓာစာနေခြင်းသို့ဘဝံသူကိုစီးမှုရှာမိလေးကြတော်မူပြီးတော်မြတ်စွာဘုရား၏ဇေယံကောင်းခြင်းချိန်ညာအောင်ဝဲသံကို
ဒါနာတော့လုံးတော့လုံးနေကြတာပဲကိုယ့်လက်ထက်ကပစ္စည်းတွေထုတ်ထုတ်ပြီးတော့လှူတော့လှူနေကြတာပဲအဲ့ဒီလှူတဲ့နေရာမှာဒါနနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကကျွန်တော်တို့တဲ့လောကကြီးထဲမှာလူတွေဟာလှူတော့လုံးတော့လုံးနေကြတာပဲတဲ့ဒါပေမဲ့ကိုယ်လုံးတဲ့ကုသိုလ်ကောင်းမှုအလှူဒါနဟာဘယ်အမျိုးသားထဲမှာပါတယ်ဆိုတာကိုမသိကြဘူးတဲ့တချို့ကြီးကြီးကျယ်ကျယ်လှူပြီးမယ်လို့ဟိနဒါနအည
The ချိုးကြတော့လေအလှကောင်းမှုကဘာမှတည်တည်ကြည်ကြည်မဟုတ်ဘူးတည်တည်လေးတလုံးပန်လေးတပွင့်ရေလေးတစ်ခွက်တလုံးလေးလှူလိုက်ရတာဒါပေမဲ့လို့ပဏိတဌာနအမြတ်ဆုံးဌာနအမြတ်စားဌာနလေးကိုပါသွားလေတယ်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ဒီဌာနကိုသုံးမျိုးခွဲထားတာအမြတ်စားဌာနရဲ့အလယ်စားဌာနရဲ့အညံစားဌာနရဲ့ ဒါကြောင့်ဒီတရားဒေသနာတော်ကိုနားချမ်းပြီးရင်ငါတို့အမြတ်စားဌာနဖြစ်အောင်အကောင်းစားဌာနဖြစ်အောင်မလို့လောက်ရမယ်ဆိုတာကိုဘုရားရှင်ကိုရောမြတ်ကဌာနလုံးနေတဲ့တရားတော်မှဒီကိုဟောတာတာရှိပါတယ်ဧဝမိတန်တော်ဘောဝဘောကသံမတံလဘန္တိဌာနေနပရိဒေကေနပိတုံမီမိဌာနေနတရထသီလသံယမေ อันนั้นมีเวทนาปรายัตถะในหูตังปุญฑันเตยานะปริตตังปังตุรโฆงโตเอวํปิอิโตเลยังตันโตตะโบทาภูโตตุรโฆงโตติอัตตะจีนะมะเปียวลောက်ควยอเนเนเมยะโตฐานีนะปิเสรณะพวยเวนิเปลุตะเพลิ ဘောဂသမ္မရမျက်မှောက်ဘဝမှာမင်းသုံးဆောင်ဝေယံသံသာရည်နေစီတိန်ပြည့်စုံခြင်းကိုလဘန္တီရရှိကြလေကုန်၏။တုံမေပြီးသရံသမ္မတိလက်တိုင်ရှိကြကုန်သည်သူတော်ကောင်းတို့သည်သီလတန်ရမေသီလကိုဆောင်ထိန်သူတို့ကိုဝါဖြူစင်သီလရှိကြသူတို့အားဒါနိနာနေမြမှုအလိုဒါနာတို့ကို တထလူပြအောင်ကြောစားရလူလိုက်ကြပါကုန်လောအတံလူပြနာခိုက်ကြုံကြိုက်သာသနာအခါနှင့်တော်မြည်ရကိုအကျိုးကိုနိဝေတေထာနှလုံးသွင်းကြပါကုန်လောနေဘုဒ္ဓံဒုက္ခကတိန်ချုပ်ငြိမ့်အောင်သောနိဗ္ဗာန်ဘုံသော ပယံထာဌာနအစွမ်းဘကရောက်ကြပါတကားဟူ၍ဌာနစွမ်းဘကရောက်ကြပါတကားဟူ၍ဣတိဤသောနိဝေသေတစိတ်ထားဖြူစင်အမြဲပင်နှလုံးသွင်းကြကုန်ရသည်အလှရဲ့သဘောတရားကိုနားလဲတဲ့အလှတကအလှမတို့ဟာတဲ့ ကုသိုလ်ကောင်းမှုပြုတဲ့နေရာမှာအကောင်းစားဌာနတနည်းပြောဌာနအကောင်းစားဖြစ်အောင်စနစ်တကျမူချပြီးတော့လှူထားရမယ်လောကထဲမှာအကောင်းစားဆိုတာမကြိုက်တဲ့လူရှိပါဘူးပစ္စည်းပဲကြီးကြီးအဝိဇ္ဇာပဲကြီးကြီးအဝိဇ္ဇာတွေဝယ်ကောင်းစားတာတွေဝယ်လာတာသူဝယ်ထားတဲ့အဝိဇ္ဇာကအကောင်းစားသူဝယ်ထားတဲ့အဝိဇ္ဇာကတော့အညံ့စား အဝိဇ္ဇာနဲ့ပတ်သက်လဲအကောင်းစားကိုပဲကြိုက်ကြတယ်အစားတောင်းနဲ့ပတ်သက်လဲပဲအကောင်းစားကိုပဲကြိုက်ကြတယ်နေရင်ထိုင်ရင်နဲ့ပတ်သက်တဲ့အိုးအိမ်တိုက်တာဆိုရင်လည်းအကောင်းစားတိုက်တွေကိုပဲကြိုက်ကြတယ်။သွားရင်လာရင်နဲ့ပတ်သက်တဲ့မော်တော်ကားဆိုရင်လည်းပဲနောက်ဆုံးပေါ်အကောင်းစားတွေကိုပဲလူတွေဟာနှစ်သက်ကြိုက်နေကြသလိုဌာနကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာလဲအကောင်းစားဌာနဖြစ်အောင်လ
Yo yo de de lu dan ba de ba de le be da ye. E lu ya wo to bi si wo ta ta ya ya ta ta xin xin. Oh. Yo yo de de so de sa long ye ao wa ba la de sa ga de ga. Lu ya wo to bi si wo ta ta ya ya ta ta xin xin kong kong mo mo yo bi si ma bi do lu ya me de. อลุกังปุคคโกก็เลยลิ้นๆซะๆตําโมท้าโลตันชินในญามาท้าพี่รอไปดูยะเมเฉยสงยะดูสงเสร็จพี่ดอลั่นแน่เป็นในติติชาๆหลุยะเดติกูหลุได้กุโซก้าวบัวอ้าวก้าวซานฐานะผิดฉิงสุโยติติหลุอ่ะอลุกังปุคคโกก็เลยเป็นตันชินในญามาท้าบาระ มิมิหลุแม่หลุยันวุฒุก็เลยตันตันชินๆปิ้นเส้นท้าบาเด้สู้จะบาซองะเบียวดีหลุแม่สวยงะเบียวดีอภิไลหลุแม่ดีไต่มะก่าวยีซี้ไล่อ่ะเด้บาลุไล่อ่ะเด้
ပြောတော့ရေလေးစီတတရရလေးလို့ပကံလေးနဲ့ထည့်ပြီးတဲ့ခါကျတော့ခြေစုံရတယ်မတရရလူမဲဆိုလဲခြေစုံရခြေစုံရမိတော့ပြည့်တတ်တဲ့အဲ့ဒါရိုရိုသေးသေးနဲ့လှူတဲ့အိမ်မှာဘုန်းကြီးတွေပြင်ပြီးတော့တန်ခါတွေပြင်ပြီးတော့တန်ခါဒါနာဆွမ်းကမဲ့ဆိုရင်လည်းပဲဆုံးဝဲကိုပြင်ဆင်တဲ့အခါမှာရိုရိုသေးသေးလေးလေးစားစားနဲ့ပြင်ဆင်တာပါတန်တန်ရှင်းရှင်းနဲ့ပြင်ဆင်တာပါ ဆုံးကတဲ့နေရာမှာလေဒုတောပြီးတော့ကြာကြာနဲ့လက်နဲ့ပဲနဲ့ရိုးရိုးသေးသေးကားတဲ့အဲဒီလိုရိုးရိုးသေးသေးလှူရင်ဌာနအကောင်းစားရိုးရိုးသေးသေးလှူရင်ပါတယ်လေအေးဌာနအကောင်းစားရဲ့အင်္ဂါတစ်ချက်နောက်တစ်ခါနာမနဲ့စိတ်ပါလက်ပါထက်တန်စွာလှူဒန်းပါနာမနဲ့ပြည့်စုံရမယ့်အင်္ဂါရက စိတ်ပါလက်ပါနဲ့ထက်ထက်တန်တန်လှူတဲ့အလှူဌာနပြုရတာကိုအထူးအဆန်းအောဘွေရန်တစ်ခုအနေနဲ့စိတ်ထဲမှာသဘောထားပြီးတော့စိတ်ပါဝင်စားစွာနဲ့လှူရမယ်တဲ့ကိုကြည့်ရင်တော့ရိုသေးတဲ့အမူအရာရှိတယ်ဒါပေမဲ့စိတ်ထဲကနေပြီးတော့လှူတဲ့အခါမှာအလှူရန်ဝတ္ထုပေါ်လဲအာယုံမပြည့်ဘူးလှူတဲ့တန်ခါတဲ့အလှူခံပုဂ္ဂိုလ်ပေါ်လဲအာယုံပြည့်ဘူးမျက်စိရတော့ကြည့်တောင်းကြည့်ကြည်ကန်းတောင်းမှော
ကိုယ်ကလုံးရတာကိုပဲထူးထူးဆန်းဆန်းအံ့အောတခုလုံးရတယ်လို့စိတ်ထဲမှာသဘောထားပြီးတော့စိတ်ဝင်စားစွာနဲ့လူကိုယ်နဲ့ရိုသေးတဲ့အမူအရာကိုပြရမှာမဟုတ်ဘူးစိတ်ကလည်းပဲထက်ထက်တန်တန်နဲ့လှူဒါန်းပါလေဆိုတဲ့အမူအရာကိုထင်ရှားအောင်ပြရတယ်တဲ့အဲ့တော့ဘုရားတရားပြောမယ်နမတေကယောယောတိတိလှူနမတေကဘာလဲလဲ နမနေကစိတ်ပါလက်ပါလှူနမနေကဘာလဲလဲနောက်တခါနမ၃ကကိုယ်တိုင်ကိုချလှူတဲ့နမ၃ကဘာလဲလဲကိုယ်တိုင်ကိုချကိုချလိုက်အောင်လှူရမ်းရခြင်းတဲ့အလှူဒါနာလုပ်တဲ့နေရာမှာသူများကိုခိုင်းတာကုသိုလ်မဖြစ်ဘူးလားဖြစ်ပါတယ်ဟဲ့ဘယ်လိုလဲဗာလိထုလိုက်သမ်းပါ ရရရအစ်တီကပတ်စံလေးတစ်ဆယ်ထုတ်ဝေးတယ်တရားထုတ်ဝေးတယ်ထောင်ထုတ်ဝေးတယ်ငါလက်မှာအလိုပါအေးညီအဲ့ဒီမှာရှိမှအလူကံလေးလာတယ်ကဲသွားထက်လိုက်စမ်းပါအေးလှူတာကကိုလှူတာကိုပဲဆံပေးလိုက်တာဒါပေမဲ့လို့ဈားတဲ့ကလူကိုခိုင်းတယ်ကုသိုလ်မရဘူးလားရပါတယ်ဒါပေမဲ့လို့ဘိန်းလို့ပြင်းတယ်အဲဒီလို့ကုသိုလ်မျိုးကအပြစ်အဝါမရဘူးမရဘူးလို့ပြောဘူးရတယ်ဒါပေမဲ့လို့တရားလှူရင်တရားတံမရဘူး
ဟုတ်ပါတယ်ဆိုပါလည်းပါလို့ဆိုရင်အင်္ဂါပြတ်သွားတယ်အယုဒိပေးရမယ်ဆိုရင်အင်္ဂါရတိပြတ်သွားတယ်ရောပါရင်ငါကိုသူပေးသားမှာအေးပတ်ဆံလေးတရားတစ်ထောင်ရောအချိန်မှအလှူတန်းဆိုတာအဲ့ဒီလိုသူများကိုလှူခိုင်းတော့ကမရဘူးလားရတော့ရတယ်ဒါပေမဲ့အဲ့ဒီဌာနမျိုးကိုအကောင်းစားဌာနလို့မဟုတ်ဘူးတဲ့အကောင်းစားဌာနဖြစ်ခြင်းဖြင့်ဘုန်းကြီးတို့ပြေးတိုင်းကိုထိလက်ရောက်လှူဗါတယ်လေပြော ကိုယ်ကြည့်လိုက်အောင်လူပြေးတတ်တဲ့ခိုင်းမီလူလာတဲ့ကိုကိုယ်တိုင်လူလာကကြိုးပေးပို့ပြီးကောင်းမွန်တယ်။သုံးချက်ရသွားပြီ။နောက်တစ်ခါနံပါတ်၄စွမ်းအားကိုရအောင်ယူရဲ့လူတဲ့စွမ်းအား။လွန့်ပြစ်တယ်လို့မဟုတ်ဘဲနဲ့ပြည့်စည်ရဲ့အနှစ်ကိုထုတ်ယူတဲ့အနေနဲ့အလူခံပုဂ္ဂိုလ်ကိုချင်းမြောက်ပူဇော်တဲ့အနေနဲ့လူရမယ်။မလို့ခြင်းလို့စွန့်ပြစ်တာမျိုးမဖြစ်ရဘူး။ ကုသိုလ်ကံရဲ့ကမ္မတ္တတိစွာအားကိုရအောင်ယူတဲ့အနေနဲ့လူတဲ့နေရာမှာလွှတ်ပြတယ်လို့မဟုတ်ဘဲနဲ့မလို့ခြင်းလို့ပြေးလိုက်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ကုသိုလ်ရဲ့ကမ္မတ္တတိစွာအားကိုရအောင်ယူတဲ့အနေမျိုးနဲ့လူတတ်ရမယ်တဲ့၄ခုရှိသွားပြီဘယ်နှခုလဲနောက်တစ်ခါနမင်္ဂအတိညာရှေ့ထားပြီးတော့လှူတဲ့အတိညာကိုရှေ့ထားလှူငါလို့တဲ့ကုသိုလ်ကံအေကံငါထံကိုပြန်လာပြီးတော့အကျိုးပ
أريلو ألوم يوها بالو للي إنها نابا بيزون يامي إنها بنبالي سولاي ما يودي سيبشو قرائي لو يا يو نايندي بو
يوديسيشو كورانجو يانجو نايندي بوم نيانغو شيتا تلونيا سوان آتو مكو نيانغو شيتا تلونيا سوان آتو مكو يالا قومي بهولين سوان إلون بيزو يالا قومي بهولين سوان إلون بيزو إبيدا دي أكاوزا تانا بشيبولو إنغا نغابا شبا دي أري إنغا نغابا نبيزو ينتدي لتبوين بانلي تدلي دلو بالي دمو يلي تكوى بحلو شلو أكاونزا أهلو أكاونزا دانا أكاونزا دانا غو تدلي بيايا مسوين أكاونزا دانا لوغي بوغو تدلي بيايا مسوين لنغا دي بانجو ما شميني لوا شدير ناميغا ديوانا بيا تيتا مي أري ديوانا بيا تيتا ميني ما نوندو شيئو شدير أجيزو من داجي ناميغا سولا ناكا ميني بامينة لين ديوانا بيا تيتا ميني أجيزو نوندو جي سولا ناكا ميني أري سولا ناكا ميني باماني رو سوين خاندا وارا ميو أري خانا وارا ميو ما مي بو مي أو بيسي أو ساري نيازوا باين ساين دو تتجي دعوشي باري تو تتجي ناميغا أمبا بيسا أمبا بيسا لو خوري تتجي ديا تنيدو بيلو بيدا أري لنغريبا جون تجون لو مو خاوني يشاري تيناني بيدي مو خاو يشان تيناني بيدي نيو دو بي خاندرا كاجي ساين دي نمو دي بيچو نياري لنغريبا جون ما أراني أمبا بيسا تتجي ايما لي بي تيني دي مكاو نو تتجي دو نياري ساين نو ساني دواري قولاو نارا بو تودو لي بي بيلو بيداي تيني دي مكاو نو ສັນຕະວາດີຕໍ່ເນດວ່າກໍມີສັນຕະວາດີໄລ່ໄວໄວລູແລ້ວມາຍະນະໂມຄໍມາໄດ້ໄປຈີຊາຍດີລະລິງການດີບາຈົນຕຈົນລົງມາສັນດີຕະວາດີກະຊານດີລະໂຍຄະດີຍາດໍເອີ້ອັນນະອັມບະເບສາຕະເທກະແລ້ວອອກແນນາດີກໍຂໍປີ້ດໍໂຕມິໂຍກະຖွက်ແດສະນວຍນູຈင်းນູກະລະວີນູມະສະລາໂຕອຫມွေးນັ້ນດາດີບໍດີຫင်းແນ່ အဲ့ဒါအိန္ဒိယမှာတော်တော်အသုံးပြုတယ်အဲ့ဒါတွေကိုလက်တွေနဲ့တင်းပြီးတော့အမ္ပပစ္စတတိယသွားကွာတဲ့ပတ်စံမလို့ရင်ဘူးတဲ့အဲ့ဒီမဆလာတို့ဂျင်းတို့ကြက်တုံတို့မိဖို့ကြောင့်သုံးပေါ့အမွေးအချိန်ပစ္စည်းတွေနဲ့စံကဘာနဲ့ရမ်းနိုင်တယ်လို့ရအောင်လဲလာခဲဆိုပြီးတော့ရှိတဲ့ပစ္စည်းတွေလဲပေါ်တင်ထုတ်ပြီးတော့အဲ့ဒါဆံမြောင်များရအောင်လာခဲဆိုပြီးတော့လဲပို့လို့လွတ်ပေးလိုက် လို့ပြင်းလိုက်တော့လင်းလင်းကဒီပကျွန်းတချွန်းလုံးမှာဘာမှမလဲလို့မရဘူး။ဆန်းအဲ့ဒီလောက်ရှားနေတာ။အဲ့ဒါဒီရင်ကျွန်းကိုသွားပြီးတော့လဲနေတော့တော်တော်နဲ့ပြန်မရောက်တော့ဘူး။ပြန်မရောက်တော့ရှိတဲ့ဆန်လေးချက်ဆန်းရင်ချက်ဆန်းရင်ချက်ဆန်းရင်နဲ့တပြေးပြေးနဲ့ဘေးရတ္တတွေမိသားစုစမ်းဖို့လို့နောက်ဆုံးဆန်းဒဇယ်လေးချက်ဖဲကြံတော့တယ်။အဲ့ဒီဆန်းဒဇယ်လေးချက်ကုန်ရင်အဲ့ဒီအိမ်မှ
ทุกข์ပဲကလေးတွေနဲ့မိသားစုနဲ့ကောင်းကြီးကလည်းသွားနေတာမလားဘုရားကြားလိုက်တာတတိယောင်းသွားနေမှာမသိဘူးသူမိသားစုတွေတော့ညနေစားတော့ငတ်ပါပြီကဲမတတ်နိုင်ဘူးကွာအဲ့ဒီစံတတလေးချက်ပဲချက်ခါဆိုပြီးတော့ငါတို့မိသားစုရဲ့ဒီနေ့ကနောက်ဆုံးထမင်းပါလားလို့အဲ့ဒါပြောဆိုပြီးတော့မိဘကလည်းငါထွက်တယ်ကမကြီးကထမင်းနေချက်မိဘလည်းမရှိတဲ့ဆံနောက်ဆုံးပဲအဲ့ဒါ نبي صلى الله
วิปัตตนาเตยะတွေကိုပြညာကျိုးကိုအထုံနေတယ်ဆူလာနာကမထေတဲ့ဆရာတော်ဘွဲကဆူလာနာကဘွဲတော်ကဘာလုပ်ရလဲဆူလာနာကမထေသူညာဒါနာတော်ကိုဝင်တဲ့အချိန်ကစပြီးတော့ဝိပัตตနာတရားသူကစာမသိဘူးစာမသိမင်းနဲ့ပရိယတ်တိမတင်တော့ဘဲနဲ့ပရိပတ်တိကိုဆောက်ချပြီးတော့အားထုတ်လိုက်တယ် တတိလဲကောင်းတယ်တမာတိလဲကောင်းတယ်ပညာလဲကောင်းတယ်သို့တော်လဲပဲအချိန်မကျသေးတော့ယဟန္တာကမှဖြစ်သေးဘူးပုရုဇဉ်ဘဝပဲရှိသေးတယ်အဲ့ဒါနဲ့ဝိမတနာအထုတ်နေတဲ့ယောဂီယဟန်ဆိုတော့ကြွလာတယ်ကွာလမ်းနေဘယ်လမ်းနေညာလမ်းနေဘယ်လမ်းနေညာလမ်းနေစက္ကုံတည်းလေးချပြီးတော့တတိပဋ္ဌာန်နဲ့ကြွလာတာဆိုတော့ကြီးညိုစင်ရတာတဲကောင်းတာပဲအော်ယောဂီတွေမှတ်တယ်ဟဲ့မှတ်တယ်ဟဲ့ယောဂီတွေ အဲ့ဒီလိုကြွလာတာကိုကြည်ပြီးတော့အံပံပစ္စံကိုကြည်ညိုသွားတယ်ကြည်ညိုသွားတဲ့အခါကျတော့သင်ဗျာအိမ်ထဲကိုခဏကြွတော်မူပါဗျာလို့အိမ်ထဲကိုပြင့်သွားတာအိမ်ထဲကိုပြင့်သွားရင်ဘေးသာတိသူစိတ်ထဲမှာဘယ်လိုအတွေးတွေဝင်လာတော့ဆိုတော့တိတိဇာနာဘဝေဇာတော်ဈေးဈေးစပီလီတော်ပို့ရေ အလာဒံအတနံကိဉ္စီတိတိခံမန္တန်ဒုက္ခံဥရိရှိဘဝအခါတမယခြေတုံးကတိတိဇာနာဘဝေကံကြောင့်မှာကပို့ဆောင်သဖြင့်တကူသောတလိမ့်ဆံဘဝ၌ဇာတံဖြစ်ရသောအဟံသည်ကိဉ္စီတစုံတကူသောအတနံစာယံအစာကိုအလာဒံမယလီရင်းကြောင့်ဈိကိစ္စံပီလီတော် ငါမုန်ချင်းနှိမ့်ချဟုတ်ကံကိုအလိုလဲခံရပါပြီတိတိခါအလွန်အလွန်ဖြက်လာသည့်မဟာတန်ဒုက္ခအေယာမဆင်းရဲခြင်းကိုအဘယ်မျှခံစားကြရသည်ဟုမူကားနိယမောဝဆယင်းကုတ်၍အနှင်းချုပ်ပြနိုင်သွားသည်လီနဝေဇတိမရှိခဲ့ရောမှာပါပြီတကား ကမ္မကောင်းအကြောင်းမလှလို့တိရိစ္ဆာန်ဘဝကိုရောက်ခဲ့စဉ်တုန်းကထမင်းလေးတဏ္ဍစားရဖို့ခွေးဘဝရောက်ခဲ့တုန်းကထမင်းလေးတဏ္ဍစားရဖို့ငါရှောက်ရှောက်ပြီးတော့သွားလိုက်ရတဲ့အင်ဂျိုအင်ချာရှောက်ပြီးတော့ရှာစားခဲ့ရတာဒါတော်မှမစားခဲ့ရတဲ့အချိန်တွေအများကြီးရှိလိမ့်မယ်နိယမောဝဆယင်းကုန်၍အနှစ်ချုပ်ပြနိုင်သွားသည်နဝိသတိမရှိပါ တိရိစ္ဆာန်ဘုရားရောက်တော့ငါလည်းအငန်းငါပြပြနဲ့တိခဲ့တဲ့ဘုရားတွေနဲမှာမဟုတ်ငရဲခံရတော့ငါလည်းသမင်းလေးတစ်စိတ်မစားခဲ့ရဘူးပိဋကဘုရားကိုရောက်ခဲ့ခြင်းကလည်းပဲတွေ့လေးတစ်ပေါင်းမှမတောက်ခဲ့ရပါလားလို့ဝိဇာတိတံနေတုပိတံဝိဇာတံနိသယမနံယောလဘိတတိသောပိတောမဟာပုံညောတိဝုစတိ วิราติตังนิโจปิตังวิสาตานิสยามลังโยลภิตติโตปิโตมหาปุญโญติวุสสติยอเปตออจินปิฏฐากังนี้มีวิราติตังลูโรถเวญิตินัตตะเถโกละกัง วิสาทานังตาภาคงงไม่มาดุอิยามลันสะอจินอญิอจิตุยสะตุยนะโกละกองละไม้ตันติกันก้องท่องมาเยยะกะลีญะอังตบิโตโทปิฏฐายีโกมหาปุญญะติบงกันอลนจีมาดุหุเยอุสสันติปิฏฐาบองโตกะก้องชีนุมาเปญญอยิขอจะลีกงตะดี ပိဋ္ဌာဘုရားကိုရောက်ခဲ့ဇင်တုံးကပိဋ္ဌာဘုရားဆိုအလုံးကိုစားပြတောက်เสียရှားတယ်။ကံကောင်းတဲ့ပိဋ္ဌာတွေဆိုရင်သူများတွေထွေထားတဲ့ဇဒွေးတွေနှက်တွေသမင်းလုံးတေးတေးလေးတွေမိဖို့ကြောင့်ကစွန့်ပြစ်တဲ့သမင်းလုံးပေါက်ကနာလေးတွေအမျိုးသမီးတွေမိဖွားလို့စွန့်ထားတဲ့ကိုယ်အငြိအကျေးတွေအဲ့ဒါတွေများရလာပြီဆိုရင်တဲ့အဲ့ဒီပိဋ္ဌာကြီးကိုမစားရတဲ့ပိဋ္ဌာတွေကဝိုင်းပြောနေတယ်အမလေ
ตวยดิอัญญีจีดิยะละเดปิฏฐาโคมะซ้ายะเดปิฏฐาดิกะบงจีเดปิฏฐาลุเปียจาเดเปิฏฐาโลกะมาบะลောက်ซินเลยโซอะไรจิถ้าจังมะโลบ่อยโลเมตตาบังตะโลกะโมฐานะลุเตโซดาหนองบวชสาโพฐานะลุเตโซดาบาเดละเอตุญะเดกะโกซาเตยาปิฏฐาเกยหนองบวชโกโพโลซาเตยาอะเซนเตชิมะลามิชิหูละ สนิทิตติตังปังกันตุตอโจโซดาเปิมะมันตะชะท่องจิไลบ่มันชิมาเปียงยินมันเนกะยกเลยไม่เปียงมุล่ะมันชิมายันนี่เดลุแม่ยินมันเนกะยกเลยไม่แม่บุล่ะดีไดแม่ปะยัตตะติตุญญาโกซาเสียดิเปิกะยินหนองบัวมากูมาซาเสียชิเมตุญญาโกวะเสียเปิกะยินหนองบัวกูมาวะเสียชิเมตุญญาโกเนเตยาเปิกะยินหนองบัวกูมาเนเตยาชิเม ตุญญาโกจำมาเยอะด้วยเสวาเดกุตตาเปยหนองบวชกุมาจำมาเยอะปิสงเมเดตู่ดออโจเปยเดสรอะเอ้อดาเวไปตาบวชก็ย้อมเนียเดปกโกเรียมะซ้ายามะต้องยาทุกข์เดย้อมเนียเดกันก้องท่องมาโลตุญญาลาตอนเนถุยกันเดกะตะไล่ลีดิก้าวซ้ายาเดไปตาจีโกเบกะไปตาดิกะบงจีเดไปตาเดบาจีเดไปตาเด อ๋อดาลิซาเราบ่งจี้ได้ไปตาซะรอบ่าวเรางับอย่างนี้ตรงซะจีซาเอ้อดิโลงับอย่างเคยได้บวชดิมะเน้อรอกูดิโลต้วยพี่รอเอ้อล่ะบาผิดโลตรงซอยิงมะหลู่แก่โลบาผิดโลงับอย่างผิดนี่ดาแลเอ้อมะหลู่แก่โลมะจ้วยแก่โลมะปี้แก่โลดิโลต้วยพี่รออัมบาเปสะตะเทจีหา โทมิตาสุงัดเย็นเลยงัดบาดิรอหลู่รอเมหลู่รอเมดิทมิเลตนะสาดาเวสิก็เอาซ้องทมิดาแหละเอ้อดิโลซ้อปลาพี่รอเปยตะลิสังฆจัลละเดสุลานากะมะติตุญญะโกเดไอ้หมอเป็ดมาเดไอ้ยอดดอเนียไถเน้นนี่สิมันมาเดเนียไถเน้นสิมันพี่รอตะไบต้องมาเดสิญญะตะไบส่นหนองบาพะยา ตะไบเปิ้ลไล่တော့ตะไบพ่นแล้วพ่นนี่ก็เปยได้ตะไบแท้ก็ซ้องกะตะซี้มาไม่เอาพระพี่โลไม่ย่าดาโซ่တော့โดบิกันตระกัจจีไส้นี่ดาโซ่တော့พ่นนี่นี่เลยซ้องกันอ่ะแค่ๆสิเด้กัดไส้นี่แหละเฉยมางัดหมดคောင်းมาได้เบไส้นี่แหละเฉยมาอะเย็นอู้ซ้องงัดมาพ่นนี่เนี่ยคุยเด้บาแล้วบาแล้วเลยไปยิดาพ่นนี่เนี่ยคุยคุยนี่แหละซ้าเตียมสิတော့พ่นนี่เนี่ยพ่นมีเตียมสิတော့ไม่ล้างญาတော့ ဒုဗိကံတရကြီးဒုဗိကံတရကကြီးဆိုင်နေတဲ့အချိန်မှာဒီတန်ဃာတွေလည်းပဲဆွမယံဒါနဲ့အံပံပိစ္ဆံတစ်သေးကမိဘကြောင့်လည်းယူသွားပြီးတော့ရှင်မကြီးကဲတပိတ်လေးရေးစိတ်ကထက်ဆွနေဘာလို့မလို့လဲအိရှိမှာဘုန်းကြီးပြင်လာပြီးပြီကျုပ်တို့စားဖို့ဒါနောက်ဆုံးသမင်းလေးအေးနောက်ဆုံးသမင်းနဲ့သမင်းငါရင်လည်းငါပါစေတော့ ဒီဘဝငါပြီးလို့သေသွားပြီမယ်လို့နောင်ဘဝမှာငါတို့ပဲစားတရားတောက်ပြန်လို့လို့နေရောက်လာလိမ့်မယ်ငါတိတ်သေးကွာကဲလှူလိုက်ကြလို့နောက်ဆုံးပဲဆိုပြီးတော့ကဲဒါဆိုလဲလှူတော့ဇနီးတဲကလည်းသဘောတူကြည်ပြူလို့တပိတ်သေးဆုံးနေတဲ့ဇနီးမောင်းတဲ့နေရောက်ပြီးတဲ့တည်းလာပြီးတော့ဆွမ်းလာကတဲ့ဆွမ်းလာကတဲ့အခါကျတော့တို့စားမယ်ခမင်းအကုန်လုံးလောင်းမိလိုက်တာတပိတ်ပိုင်ပြီးတော့ จั่วตั้วล่ะสุลานาก็ไม่ทีจีก็อ๋อเดี๋ยวน้องตองมาช้าบ้าได้คิดตาล่ะเฉิงคาจีมางาโกลาพี่တော့ซ้นจุยเดซ้นลောင်းเดช่องเล่ช่องไล่ติเดอัมบาปิสสะตะทีก็ရှင်พะยาเดน้องนี่แหละจั่วมาล่ะเนี่ยတော့ตะบี้โดโตไอ้มาดีทะเมียน้องซ้นทะเมเมเอ้อน่ะตะบี้โดโตมีตาสุอังคขันพี่တော့ရှင်พะยาโกหลู่บาเดโยโยเตเตเลเลซ้าซ้าเนี่ยปะยะตันนี่ไอ้นี่มาหลู่เด အဲ့ဒီလိုရှောင်းလိုက်တဲ့အနံကိုတပိတ်ပိုက်ပြီးတော့ပြန်လာတဲ့ဆူလာနာကမထေကြီးနားတဲ့ကမထွယ်ဘူးတဲ့နောက်ဆုံးသမေတနာကိုလှူလိုက်တဲ့ဒီတခါမိတန်းစုအကျိုးများအောင်ချီးမြောက်မယ်လို့ဆုံးဖြတ်ပြီးတော့ပါလာတဲ့ဆွမ်းမမစမ်းပြည့်တဲ့တပိတ်လေးဖေးမှအသာချပြည့်စုံသည့်အောက်ကိုဝင်ပါလာတဲ့မြေတထိုင်လေးခင်းလို့ပရိသတ်တည်းရဲ့ วิบัตตนาเตยะတွေကိုကြိုးစားပွားများအားထုတ်တယ်တဲ့ဆွန်းတကာကိုချီးမြောက်တာဘုသူကိုချီးမြောက်တာ
เอ้ยสวนน่ะแล้วเนาะซ้อๆแค่อย่างแค่จะเป็นปัมมะเนี่ยตรุมีนาสุไม่ซาเว้เนี่ยอังคามิรอลุไล่ได้ซ้อดาจังว่าเราสวนน่ะก็ชิเหมี่ยวได้อเนเนี่ยบ่อยโดเปยได้สุละนาก็ไม่ทีดีบ่าลุเตยาอาทุเตบ่าลุตะเลยเอ้ยเตยาอาทุเตเนี่ยผู้บ่อยโดยอบีดีแล้วเว้ซ้อดากันเทกมะรีณีได้สิตะละไม่สิฮู้ล่ะ โชเวลุศีณีเยกะโมลุศีณีณีได้สิเดเอริยลุศีณีโกชี้เหมี่ยวขึ้นเลยโซยไล่โซว่าอลุศีณีโกชี้เหมี่ยวโลโยคีบะโลเจียะเมอลุศีณีโกชี้เหมี่ยวโลโยคีบะโลเจียะเมอลุศีณีโกชี้เหมี่ยวโล ชิมยาวโลโยคีทีโลเจียะเมอลุศีโกชิมยาวโลโยคีทีโลเจียะเมชุมายะตะเมตตาภาโตกาณียะเมชุมายะตะเมตตาภา ကိုယ်ကနေရမယ်အေးကိုနဲ့ဆွေမတော်မျိုးမတော်ဘာမှမတော်ပဲနဲ့တစိမ့်တက်တက်ကလာပြီးတော့ဘုန်းကြီးတို့ယောဂီတွေကိုစောနေမနဲ့စောနေဆိုချိုးပဲရေလဲမုတ်တိဆက်ကလူတန်းနေတဲ့အလူရှင်တွေကိုချီးမြှောက်ခြင်းနဲ့ဆိုရင်ရှုမှတ်၍သာမေတ္တာဘာကိုယ်ကနေရမယ်တဲ့ရှုမှတ်နေရမယ်တဲ့ဘာလို့နေရမလဲ เอชุมะเนยะเมปี้รอเปยตะเตยเมตตาแลปูยามะบะเลลงอะมะเลเมตตาปูดาจองซ้อนซากันนี้มาเมตตามะปูหูล่ะปูได้บะโลปูแลนะหลูนะหลัวอาลองเปยันจองจะเมตตาปูได้ซ้ำตาจะบาสิก้องจุโลยาสันดาปิวาจะบาสิลุ အဲ့ဒါမေတ္တာပို့တာဘာလို့တာလဲမေတ္တာပို့ပြီးမှစားရတယ်တဲ့ရှုမှတ်ပြီးမှစားရတယ်ဟုတ်တယ်မဟုတ်လားအဲ့ဒါအလို့ရှင်ကိုချီးမြှောက်တာဘုရားကိုချီးမြှောက်တာမပို့ခြင်းပို့ခြင်းနဲ့မပို့အောင်စိတ်ပါလက်ပါမျက်လုံးလေးမှိတ်ပြီးတော့မေတ္တာပို့ရတယ်ဟုတ်လားဝတ္တရားအရာဘုန်းကြီးတိုင်လေးလို့လိုက်ဆိုနေရတာမဆိုခြင်းဆိုခြင်းနဲ့ဘုန်းကြီးကလည်းအရေးရှိတာတစ်ခေါက်တည်းတိုင်ပြီးတော့ဘိုက်က
ตะคอกไม่หยอกตะคอกหยอกเอาละต้องคอกโป้ไล่ยาเมตตาสุราอะเลยานะไม่ศีเบเมลุบาศีเดตวันเปลี่ยนศีเดเมตตาโป้ดาชอบบาสิโหราบิยะตาเยโกโป้เดเมตตาหยอกบาสิโกมันตีละฤตมะดีดิปัญญาฤศีฤอะเฉยมาโป้เดเมตตาหาสุชะเดไม่สุชะอูละ အိမ်မှာတဲ့အိမ်မှာနေတာတဲ့စာရင်အခုဒီကြောင်းမှနေတာကတိလကိုပို့ပြီးတော့မရှိဘူးလားရှိပါရဲ့စိတ်လေးတည်ကြည်ပြီးတော့တရားမှတာတခါတခါမှတ်လို့ကောင်းတော့တမာတိတည်ကြည်မှုကမရှိဘူးလားဝိပဿနာပညာကမရှိဘူးလားတိလတမာတိပညာရှိတဲ့ပုဂ္ဂိုလ်ကြီးပို့တဲ့မေတ္တာဟာဆူရှတဲ့ဆက်မြတ်တယ်နောက်ပြီးတော့တယောက်ထဲပို့တာမဟုတ်ယောဂီတရားကျော်ကပို့တာဟုတ်တယ်မို့လားတယောက်အားနဲ့တရားအားတူးသလား ဒါကြောင့်အလူတွေကအလူမတွေကလည်းအဲ့ဒါဝမ်းမြောက်ရတယ်။အိုးငါတို့ကမေတ္တာပို့နေတာဟာတမ္မပုဂ္ဂိုလ်ကြီးပို့နေတာမှမဟုတ်ပဲနဲ့။ဝိပဿနာတရားတွေအားထုတ်ပြီးတော့သီလကုန်၊တမာတိကုန်၊ပညာကုန်နေတဲ့ပြည့်စုံတဲ့ဘုရားသားတော်တန်ဃာတော်တွေနဲ့ယောဂီသူတော်စင်တွေဝိုင်းပို့တဲ့မေတ္တာငါတို့ရှိကိုရောက်ရင်ငါတို့ဘေးကင်းမယ်၊ရန်ရှင်းမယ်၊အန္တရာယ်ကင်းမယ်၊စီးပွားလှလာဘတိုးတက်မယ်။
ကျုပ်ဘယ်နှမျိုးလဲအေးဆက်တဲ့မျိုးတွေမှာလူတွေနဲ့တိချစ်တယ်ဆိုတာပါဒလာမပါဘူးလားအေးဒါကြောင့်မို့လို့ယောဂီတို့ကလည်းပဲကိုယ်ဆွေမတော်မျိုးမတော်နဲ့ဆွန်လန်းတတ်တဲ့အလူတွေကအလူမတွေကိုမေတ္တာပို့တဲ့အခါမှာစိတ်ပါလက်ပါပို့မျိုးလုံးလေးဆုံမိပ်ပြီးတော့စူးစူးဆိုင်ဆိုင်လေးပို့ပြီး တနေ့ကိုမနေ့၃ချိန်နေ့လည်း၃ချိန်ဘယ်နှချိန်ပို့တယ်၆ချိန်တော့ပို့တာဘယ်နှချိန်ပို့လဲအဲ့ဒါဆွန်းစားချိန်ပါဟုတ်တယ်မို့လား
So that you may meet Buddha Vanaji. They are Kaina, Kaina, meet Buddha Vanaji. Oh, yeah. เบี้ยวๆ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 มาอีกก็ไม่รู้ได้ไอ้แม่งไงนี่ล่ะอนาญาไม่ทอดออกล่ะเปียวไม่เลยบรรณเจิงโบ้เลยเอ้ยสังฆาเจิงหนองโบ้ล่ะบรรณเจิงโบ้เลยสังฆาเจิงหนองโบ้น่ะเน้นๆๆๆเมตตามาหมดเว้ยเนี่ยเตียนไฉนเนาะบ่รู้โบ้เลยเอ้ยอ๋อเอ้ยเฮาเจ้าเฮาเจ้าลงสงญาสวาตัตตวะ တော်သေးတာပေါ့မိများမိကားပြီလားလို့မိဘူးတော်သေးတယ်တရားထိုင်နိုင်ထိုင်နိုင်ကမေတ္တာမပို့ဘူးလားအေးဘုရားပြေးတာအဲ့ဒါဝန်သားစရာကောင်းတာအဲ့ဒါပဲဒီမှာအချိန်ပြေးတရားထိုင်နိုင်မေတ္တာတွေပို့လိုက်အများတွေဝေးလိုက်တရားတွေထိုင်နိုင်မေတ္တာတွေပို့လိုက်အများတွေဝေးလိုက်တရားတွေထိုင်နိုင်ကုသိုလ်အဆုအပုံဆိုတာဒါပြောတာနော်အိမ်မှာဒီလိုလုပ်လို့မရဘူးရတယ်လားထိုင်ခြင်းမှာ 55ပို့ထားတာဘယ်နှကျင်ပို့ထားတာလဲသောစာကျင်မှာဘယ်နှကျင်လဲပေါက်လိုက်စမ်းအိုးအိမ်မှာတနေ့မေတ္တာတစ်ခါပို့ဖို့မလွယ်ဘူးလွယ်ပါမလားမလွယ်ဘူးအခုဒီမှာဘယ်နှကျင်အောင်ပို့တာအေးအဲ့ဒါဘယ်လောက်ဝါသားစရာကောင်းဆုံးဆိုတာကြည့်ပုံငေါငါတို့မေတ္တာတွေပို့တာအချိန်မောမှာမနေပဲနေဩဒီနေရာလေးရောက်တော့ကြိုးစားပြီးပို့မယ်ပို့မယ်ဒါကြောင့်မို့လို့အလူရှင်ကိုချီးမြှောက်လို့ယောဂီဘယ်လိုကျင့်ရမည်အလူရ
အဲ့ဒီတော့ဘုန်းကြီးတို့ပြေတာပေါင်းတော်တော်ကောင်းတို့လိုပဲခိုးမဆူလာနာကမထေကြီးတွေတပင်အဝဲပြီးတော့တလောက်ရှားပါတယ်ခက်ကာကာလကြီးထဲမှာအငတ်ခံပြီးတော့လှူတဲ့ဇင်မီသားစုတွေမှာချင်းမြောက်မယ်ဟဲ့ဆိုပြီးတော့ဆုံးလို့မသာသေးဘူးလေဆုံးမသာသေးပဲနဲ့တပင်လေးပြီးအတန်ချလို့တရားရှုမှာပွားများအားထုတ်လိုက်တာမောမတဲမီအချိန်မှာပဲတော့ဆူလာနာကမထေသူများသည်အရဟံတော် ကိလေသာအတဝခွာလျောကုန်ကနေယဟန္တာဖြစ်သောဘာဘူနီကောင်းစားမတွေ့ဆိုင်ရောက်တော်မူခဲ့ပါပေသတည်းမေသာရဲ့အဲ့ဒီမှာသုလန္နာကမထေသူများတည်တဲ့မောမတက်ခင်ချိန်တွင်းမှာပဲယဟန္တာဖြစ်သွားတယ်ဘာဖြစ်သွားလဲအထုတ်ထားတဲ့အရှိန်အထုတ်ထားတဲ့အရှိန်ကချိန်ကြတော့လဲတွန့်ဖို့ပဲလိုက်တာ ยะหันนาဖြစ်ပြီးတော့မှအံပံပိစံတထေမိသားစုလှူလိုက်တဲ့ဆုံးကိုဖုံးပေးတယ်ဆိုတော့ကိုတထေမိသားစုကအကျိုးမများဘူးလားဥဒုရှင်ဘုရားနဲ့ဖုံးမိတာနဲ့ယဟန္တာဘုရားနဲ့ဖုံးမိတာဘယ်ဟာကောင်းလဲအေယဟန္တာဘုရားနဲ့ဖုံးမိတဲ့ဆုံးကပိုကောင်းတယ်အလူရှင်ကိုပိုပြီးတော့ချိန်မြောက်လိုက်တာ ဘုရားရှင်ဘုရားနဲ့ဖုံးမိတဲ့ဆွမ်းနဲ့ယဟန္တာဘုရားနဲ့ဖုံးမိတဲ့ဆွမ်းတူသေးလားမတူဘူးတဲ့အဲ့ဒီလိုချင်းမြောက်တော်မူလိုက်တော့ဝန္တံတော်လို့ကုသိုလ်သူယဟန္တာဖြစ်မှလဲဒီလက်ဒီရောအဟောသဗ္ဗတိသာဘုဒ္ဓပုဒ္ဒဂုဏကရံပရံသေးပတိပေဇံတိကတညုကတဝေဒီနောဒီရာ ဒီရာပမတ္တန္တုမြေတူလာကြီးမားသောပညာရှိကြပါပေကုန်သောကုဏကရာကျေးဇူးတော်ကောင်းတို့၏ဂိမ်းအောင်တရားလည်းဖြစ်ပါပေကုန်သောတပ္ပုရိသသူတော်ကောင်းဖြစ်တော်မူကြပေကုန်သောဗုဒ္ဓဗုဒ္ဓတဲ့သာကိနွယ်စစ်ဖရာရဲ့သားတော်ဖြစ်တော်သည်က ကတေညုတုကျေးဇူးကိုပေးစားတတ်ကြပါပေကုန်၏ ပရတိတုတ္တခွိကျေးဇူးတရားနိုင်အဟောအံပွဲကောင်းလောက်အောင်ပတိပေဇံတိလက်တွေ့ကြကြခြင်းသုံးတော်မူကြပါပေကုန်၏တကားဖရာရဲ့သားတော်တမီးတော်ပိသားတဲ့ပုဂ္ဂိုလ်တွေကအလှတကအလှမတွေကိုကျေးဇူးဆက်တဲ့အနေနဲ့ ကျေးဇူးဆက်တဲ့အနေနဲ့တရားရှုမှပြီးတော့ဖုံးပေးကြတယ်အဟောအံဝဲကောင်းလောက်တဲ့ပတိပိစံတိလက်တွေကြကြကျင်သုံးတဲ့လမ်းစဉ်ကြီးပါတကားလို့ဝမ်းမြောက်ဝတ္တဥဒံကျွေးမိတော့ပေးတတ်တယ်အဲ့ဒီမှာ
جاؤں دے گو بیامی جاؤں دے گو بیامی میں نے سوزو دے گا لاؤں لے دے سون سوزو سوزو سی جتے دے مسا دیو سین آئی وے سدن آئی سنن آئی لاؤ تھو تن آئی لاؤ تھو دارو آم با بیسا تتھی سینے ماں پو دارے تمہیں سا لائی دا گوا سینے بو لائی دا گوا کبھی مائے میبو دے پانچی زمان او رے ماں چوین چان لی بھالی میاں شی ملالو بھیشی مالے دوئے دونے جونے نیا دوئی تے اکو لاؤں تے لے دا دو شی دن لاؤں نا بھی ماں شی مالے پچی زمان گوا گا سا لوں لو با ممارو کوئی سے مارے نا دی تائی دونا لو تے نا بے گوا یہاں نا جی چھتوارو یہاں نا جی مجی نیو دے نا دی لے شی مابو نو بھی دو دی اما بھی سائے دران دیا ایرہ دکھا دے تواجی بازو رہا زنی دے لوڈے پوک والے کہ دو ایرہ سولے تو سی شان آؤں چو تواجی بھی میں سو بھی ہو تو اللہ جی لے گو پیئے دائیں او رہ ماں چھمینی چیان بینی رے رے او رہ ماں چھمینی چیان بینی رے میں لوگ لے کو بھی رو جی رے گا ایمیں نیدلا اما میزا تفیدی ہے میبو رے گو لانگے زاما لانکو رہا ہوا باروں کو لانزاما دو بیا دیا سیلو Jidama Ojjotu Kunarunga Launai Da Thamene Sone Akong Akhu Akong Lo Ode Ma Pyaan Bhe Nere Eng Me Mya Me Ne Da Lama Dibu Me Ma Ye Nga Seji Dama Oha Sura Seji Do Lebe Ha Eng Me Ma Bupa Dike Wa E Era So In Che Sa Me So Biro Khaliri Ba Kho Mi Nazu Eri Thamene Sa Thamene Se Ma Sa Ni Rung Si Ye Nau Vanga Ode Thamene Pyaan Bhe Kai Sanyedi dati dan pangkane tuto acu pita akau sahdhana lau lai ta chachyan poin do pita yi Luza kala malay yodhi de lure pente miro niyan thangin pita lana kane sani mauna niyo cha jana na lure Kurai le lure tumya tase malu khaimu Kura runga poin do pyo gaito inga ngabane anji akau no erima Lutan jara pita yi Edilo poin do pita yi Taro minnazu de salo pita ke Tami Oga to Thuzan Hei Bibi Vido Lale Eto Einaga Luri Peji Yao Toro Einaga Luri Hei Taumega Mi Ero Mi Khuero Laja Hei Doe Ma Thame Layu Papa Galeri Ne Kai Vido La Khabe Lai Mi Ene Mi Khuero Bian Waro Ha Hova Ka Gwethoro Bisa Balo La Gwethoro La Hei Doe Ma Thame Sire Layu Soro Gwethoro Gala Thame Bangane La Dao Thabe Lai Si Thabe Noka Bibe Si Thabe Noka Bibe Ha, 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 all right now, bhiya da ye, eri lo ne, eri lo ne, eri da te ha, vairo bhiya da ye. Lenga diva da jolong piyano ala, ha, ambha besa ima, thamen takore ne tura. Dajau vairo shega luji tumare, subira chavare, peye makong, luye makhan, chavula. Pada umma shwe javan gado, kwenlando munang javade, sura, erhawe bhiya da, peiro makong, ay thamen to ore ya. Now they can be that they are all they are going to have a don't say it. Not they can live it. I'm about this at the day and make sweet the nature of how we got it. The least of one day was laying high on it. Type it up. They will have to be there. Let it in. Lene zaman lapura, lene malam pura, ini dah nanti kalau sah-sah deh. Kalau begini dia yang ini lebih anak lusi, no? Kau makan, mi boleh jangan jadi kau ni. Ini ni bayar letih aja, oh. Jadi ni bayar zaman ni bayar lapu ni, oh. Nanti, bayar lapu malah. Nanti lapu malah letih aja. Ini lagi kau mana ni? Eh, nak ada, tengah ni, ini hodie kuasa pumi piang, apa piang bawa nanti? Eri lune poin lupi dahi eri ma kurau ngaya akung pi ni. Kudu kamu ya kecua. Dajang poin lu tanah doi ni tu ya. Eh dah we pi dah. Tadana bamba sur. Lau cium apa ini mu? Ini mana? Tadana dua masur. Lukan buku balai tila si. Lukan buku balai masih. Tila si do. Lukan buku bawa. Cecah la ya. Tanah music. Aumian eh. Aumian lama aumian mula. Eh, dah jauh di ni, semua luja guna alusi, luja, luma bang duro bang duro di, ngadu di tama bogori, ema thamena kaycure, alumi mahu hu, hogalah. Tanya sekarang, wibah danalu jenjang jowo, asal ni jauh guna, ubu di la, abis si jauh guna.
โยคีตรอจินิโกสุยะระมีก้องๆมาမျိုးก้องๆเจยติฐานะมะล้วยเอกังอโจเปบะเดตุเปบะละเปบะละเปยะเออะดิโลเนอะดิโลเนอัมบาเปสสะโลสนีมองนะกุโตกามุเดเตอะนะเทซ้องปิโลปิโดเอดิบวะกันนี่กังกုံโลเตดวะโดดาวะไรงานะปิมานัตตมีนัตตา ตวายเวผิดจะเลยกุญีตะกาโสไลปะอลุเปญญะเมตตาธาอะมยาฉิจะติอลุเปญญะเมตตาธาอะมยาฉิจะติ ငြိမ့်တက်ကြည်လင်းသူတော်စင်ထွက်ဝင်ချင်းကတ်သည်ကောင်းတည်းမှာကောင်းတည်းညာလွန်ကျော်ပြန်ပြန်သွားရလေသည်ဘဝတလျောက်ကောင်းရာရောက် သာတော့ဒုံဆောင်ပြေဆုံးပြီသေပြီနောက်မှနတ်တို့ရွာသေချာရောက်ရသည်အလှူပေးခဲ့တဲ့အခါကျတော့ပြေးတိုက်သူတော်ကောင်းကြီးဘုရားဆရာကြီးတို့ရိယာသူတော်ကောင်းကြီးတွေအလှူတကအလှူမအိမ်ကိုဝင်တတ်ထွက်တတ်ပါတယ်တဲ့ ကောင်းကခရီးကူးသွားတော်တယ်ပဲရောက်လျာဘဝမှာဘဝတလျောင်းကောင်းရာရောက်စားတော့သုံးဆောင်ပြည့်စုံသည်သေပြီးနောက်မှာနတ်တို့ရွာသေချာရောက်ရသည်သေပြီးတဲ့နောက်မှာလည်းပဲတုပတိဘုံလို့ခေါ်တယ်နတ်ပြည်ကိုရောက်ရပါတယ်ဒါကြောင့်အံပါပစ္စရုမိသားစုအကောင်းစားဌာနကိုပြုလုပ်လိုက်တာပြေးတိုက်နောက်ဆုံးတော့ လောကီရှိတဲ့ဥစ္စာတွေလည်းပြည့်စုံပြီးတော့ပြည့်ရမကုန်းလှည့်ရမခန်းဥစ္စာယရနာတွေပြည့်စုံပြီးတော့အဲ့ဒီကုသိုလ်တွေကိုမှထပ်ဆင့်ပြီးတော့အဲ့ဒီဥစ္စာပစ္စည်းကိုမှထပ်ဆင့်ပြီးတော့ကုသိုလ်တရားတွေတိုးပွားပြီးတော့နေသွားလိုက်ကြတာတတံကုန်းလို့သေတော့နတ်ပြည်ကိုတက်သွားတယ်တဲ့ဘယ်ကိုတက်သွားလဲအေးဒါကြောင့်မို့လို့အဲ့လိုတရားရှိခင်စေကောင်းဝင်တဲ့သူတော်ရှင်တို့လည်းပဲ ပေချိန်ပေကာလဖေနေရာမှာအကောင်စားဌာနဖြစ်အောင်အင်္ဂါ၅ချက်ညီပါစေအင်္ဂါဘယ်နှစ်ချက်လဲကဲဆိုကြည့်ပါယိုသေးစိတ်ဖြူကိုယ်တိုင်းမှုရယူနိုင်သည့်ပုံညံကိုရှေထားပေလူညာစွမ်းအားသုံးမကုန် ยาลาโกเมเปหลูเลยสวนเอหลွန်ပြေသောหลูได้คํามาอยู่ๆติติหลูบาใส่บาเล็บบาหลูบากูไถกูจหลูบาสวนอาโกยังอ่องอยู่ๆหลูบาอติญญังโหชิทาပြီးတော့หลูบาတဲ့အဲ့ဒီလိုหลูရင် အကောင်းစားဌာနဖြစ်ပါတယ်လို့ဘုရားရှင်ကိုရောမြတ်ဟောကြားတော်မူအပ်တဲ့ဒေသနာတော်ကိုရှေ့မှာထမ်းလို့အံပါပစ္စတထေမိသားစုအကြောင်းအရာကိုတင်ပြပါတယ်ဒီတရားတော်ကိုနားကြားပြီးတော့အလုံးတရားရှိခင်စေကောင်းဝင်တဲ့သူတော်ရှင်တို့ဒီအကောင်းစားဌာနများပြုလုပ်နိုင်ကြဂုံပြည့်၍ဤကိုယ်တော်ကောင်းမှုကံစေတနာတွေနဲ့မဲ့ညံဘုံညံဗောဓိဉာဏ်ကြီးကို လင်းမြန်စောစွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း23ချက်အမြဝေလိုက်ကြစို့လိုက်စောပါဣဒံမေပုံညာနိဗ္ဗာနတ္တပစ္စယော ဟောတုစင်ဗျာတပည့်တော်များသည်ကံကို၎င်းကံဤအကျိုးတရားကို၎င်းယုံကြည်ကြပါကုန်ဖြစ်၍တရဏဂုံသုံးပါးနှင့်ရှင်ပါသော
ဒုက္ခိတာ
سودوشين قاموشين شجاغوندا سبيدوميا اي فيويدا امياغو ياجاغوني بشجوة واميان نوما دادو دادو هو خاصو نايندي เสียจาบาดีกงดาอาลองจาจาเดเมียอเมียอเมียอเมียยุราหูจาบากงดาสาธุสาธุอาลองจาจาเดเมียอเมียอเมียอเมีย ยุราหูจาบากงดาสาธุสาธุสาธุอาลกาจาตะเมียอเมียอเมียอเมียยุราหูจาบากงดาสาธุสาธุสาธุ